ဘောင်မစ်ကီဒီစတူဒီယိုပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel ကနေပြီးတော့မှပရန်လောကနဲ့ပတ်သက်တဲ့ဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာဒီနေ့မှလည်းဇာတ်လမ်းကောင်းလေးတစ်ပုဒ်တင်ဆက်ပေးကြပါတယ်ခင်ဗျာခင်မေဆိုရွာကနေပျောက်သွားခဲ့ပြီးတော့ပျောက်သွားတယ်ဆိုတာထက်ထွက်သွားတယ်ဆိုတာကပိုပြီးတော့မှန်ပါပါဟုတ်ပါတယ်သူမရဲ့၃နှစ်ရွယ်သမီးလေးရဲ့ရှက်လေပြီးတဲ့ညမှာပဲခင်မေဆိုရွာကနေတိတ်တဆိတ်ထွက်ခွာလို့သွားပါလေသူ့ဘေကိုထွက်သွားလေဆိုတာဘသူမှလည်းမသိပါဘူးခင်မီဆိုးကလည်းဘသူကိုမှပြောမသွားခဲ့ပါဘူးသူနဲ့အတူနေတဲ့မိခင်ဒေါ်ညိုကြီးကိုတော့ရောက်ရာပေါက်ရာလို့ပဲပြောသွားခဲ့တာဖြစ်ပြီးတော့ခင်မီဆိုးရွာကထွက်သွားတာအကြောင်းရှိပါတယ်တရွာလုံးကလည်းဒီအကြောင်းကတော့သူ့ရဲ့အိမ်တော်ရေးကိစ္စပါခင်မီဆိုးဆိုတာရွာမှာအချုံဆုံးအလှဆုံးလို့တော့ပြောလို့ရနိုင်တဲ့မိမိချိုလီတယောက်ဖြစ်ပြီးတော့ရရွာတလီထုံးစံရမိစုံဖာစုံမရှိတာကြောင့်ကုန်းတော်ခိုင်းလို့တက်မှတ်တာကိုမခံခဲ့ရတို့ဒါပေမဲ့လေကာလာသားတွေကတော့ခင်မီဆူရဲ့အနားမှာပဲဝိုင်းကြီးပလေလုံနေကြပြီးတော့တူတူပဲပြောရမယ်ဆိုရင်ခင်မီဆူရဲ့အသက်18နှစ်အရွယ်မှာတော့အလှသွေးတွေအစွမ်းကုန်ပွင့်လန်းနေတဲ့အချိန်မှာအိမ်တော်ကျသွားခဲ့ပါလေခင်မီဆူဘက်ကမြစ်တာတက်ဝင်ချစ်ခင်လို့တော့မဟုတ်တစ်ဖက်သက်အနိုင်ကျင့်တာကိုခံလိုက်ရတာဖြစ်ပြီးရွာကမြေပန်ရှိရင်ဒါထရီသမားကြက်သမားအုံမြင့်ရဲ့လှဲတင်ပြီးတာကိုခံလိုက်ရတာပါအပြူပြံမဖြစ်တော့မယ့်အတူတူမကြက်တော့လဲအောင်ကနန်းဆိုသလိုမနန်းတော့လဲပင့်တဲ့ရှူခဲ့ရတော့ခင်မီဆိုးကအုံမြင့်ကိုယောက်ျားတော်ခဲ့ရပါတယ်တရွာလုံးကတော့ခင်မီဆိုးဘက်မှာရှိခဲ့ကြပြီးတနာကျင်နာခဲ့ပြီမေနောက်ဆုံးမှာတော့စင်ရဲနွမ်းပါလာတဲ့ခင်မီဆိုးတယောက်အုံမြင့်လိုမြေပန်ရှင်သားနဲ့ရတယ်လို့ပဲအစိုးရကအကောင်းကိုယူဆကအိမ်တော်ပြုတ်တယ်ဆိုတာမိမာတယောက်တွေကတော့မမြင်နိုင်တဲ့ကန်တရားတစ်ခုနဲ့အလောင်းအစားလုပ်ရတဲ့အတိုင်းပါပဲမရခင်ကအင်မတန်မှဇူးတွန်းခဲ့တဲ့ယောက်ျားတွေဟာမိမာရာမှာလူကောင်းသူကောင်းဖြစ်သွားလို့သူနဲ့ရတဲ့မိမာကကောင်းစားသွားတာလေရှိကြပါတယ်ဒါပေမဲ့လေမိမာမရခင်ကကြိုးစားရိုးသားခဲ့တဲ့ယောက်ျားတွေကလေမိမာရပြီးတဲ့ခါမှာတော့အရေးသမားဖြစ်သွားကြတာလေရှိပြန်ပါလေဖဲရိုက်ကြက်တိုက်ပြီးတော့မှစိုးမိုက်သွားကြတာလေရှိပါတယ်အဲ့ဒီခါကျတော့လေသူနဲ့ရတဲ့မိမခင်များငါးပါးမှောက်သွားရပါတယ်တက်တက်လုံးဒူးနဲ့မျက်ရည်တုံနေရပြီးအခုခါမှလေအုံမြင့်လူကောင်းသူကောင်းဘဝပြောင်းလဲသွားရင်ခင်မီဆူကံကောင်းသွားနိုင်တယ်ဆိုတဲ့မျှော်လင့်ချက်လေးနဲ့စောင့်မျှော်ကြည့်ကြရတာဒါပေမဲ့လေလူမိုက်ကလူမိုက်ပါပဲအုံမြင့်ကအုံမြင့်ကိုယ်ပြောင်မသွားခဲ့ပဲစူမြဲမိုက်မြဲပီမြဲတီမြဲပါပဲအဲ့ဒီအချိန်မှာချီကျူးစရာတနာစရာကောင်းတာကတော့ခင်မီဆိုးပါမချစ်မနစ်သက်ပဲနဲ့ယူခဲ့ရတဲ့ယောက်ျားဖြစ်ပေမဲ့မရဝတရားငါးပါးနဲ့အညီကျင့်ကြံနေထိုင်ခဲ့တာဘုရားတဆူကိုတလုံးကိုလင်းငူကိုးပေခဲ့တာအုံမြင့်သူ့ပေါ်မှာဘလောက်ပဲဆိုဆိုတီးခံနိုင်ခဲ့တာဖြစ်ပြီးတော့အနုနာခံခဲ့ပါတယ်အုံမြင့်ဆိုတဲ့ရက်ဆက်ညင်စဲမှုကလည်းကဲကောင်အောင်ကိုမိုက်ရင်လုံးလာပါတယ်တရွာလုံးရဲ့မျက်မြင်ဖြစ်တဲ့ခေမီဆိုးကိုလည်းအပြူပွားတော်ကတန်တန်ဆွေယူမိုက်ခဲ့ပြီမေးအိမ်တော်ကြာပြီးတဲ့အခါမှာတော့အချိုးတွေကပြောင်းလဲလို့သွားပါတယ်ခေမီဆိုးကြောင့်ပဲတရွာလုံးမုန်းတာကိုခံခဲ့ရပြီးတော့သူ့ကိုလူရုံမှာဖြစ်မြင်နေကြတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့အမျိုးမျိုးနှိပ်စက်လို့လာခဲ့ပါတယ်တွေးထွက်တန်ရုံတရားရတဲ့အထိကိုတိလက်ရောက်ရိုက်နဲ့စော်ကားလာခဲ့ပြီးခင်မေဆိုးရဲ့ဘဝကတော့လင်းဆိုးမရတဖာပါဖြစ်ရတဲ့အထိပါပဲဝေကျွေးတွေကိုဒီဘဝဒီများနေပဲကြည်အောင်ဆက်မယ်ဆိုတော့ခံယူချက်နေပဲဒူးနဲ့မျက်ရည်တုပ်ခင်မေဆိုးတယောက်ပေါင်းတင်ခဲ့ပါတယ်လူဒီကွေရမှာကြိတ်မိငိုခဲ့ရပြီးတော့ဒီလိုနဲ့ပဲခင်မေဆိုးရဲ့ဘဝအမောတွေကိုတတ်တာစင်ပဲဆဲလဲလေးတစ်လုံးကလည်းခင်မေဆိုးဘဝတွေကိုရောက်ရှိလို့လာခဲ့ပြန်ပါတယ်အိမ်တော်တက်တန်းနှစ်နှစ်ကြာမှတော့သမီးလေးတယောက်မွေးဖွားလာခဲ့ပြီးသမီးရလာတော့လေသမီးရဲ့မျက်နှာနဲ့အုံမြင့်လိမ္မာမလားဆိုတဲ့မျှော်လင့်ချက်လေးတော့ဖြစ်မိပြန်ပါလေဒါပေမဲ့လေသမီးလေးကသာတဖြည်းဖြည်းနဲ့ချစ်စပွဲကြီးပြင်းလို့လာခဲ့ပြီးတောက်ဆက်တောက်ဆက်နဲ့လမ်းလေးတောင်လျှောက်တက်လို့လာခဲ့ပါပြီမပီကလာပီကလာနဲ့တူတီတူတာလေးတွေပြောတက်လို့လာပြီးတော့အုံမြင့်တယောက်ကတော့လူမိုက်ကလူမိုက်ပါပဲတခြားသောယောက်ကမိမတယောက်ကိုမရငယ်ယူထားနေဆိုတဲ့တဲ့ရင်ကထွက်ပေါ်လို့လာခဲ့ပြီးအချိန်တွေကြာလာတာနဲ့အမျှတိုးတိုးတိတ်တိတ်တဲ့ရင်ကနေကြေလောင်လို့လာကကြေလောင်ရာကနေထင်ရှားလို့လာခဲ့ပါတယ်နောက်ဆုံးမှာတော့မရငယ်မဆန်းကို
အိမ်မော်ခေါ်လာတဲ့အထိတိတိလင်းလင်းဖြစ်သွားခဲ့ပြီးတော့ဘလို့ပဲဖြစ်ဖြစ်ကင်မီဆိုးအနေနဲ့ထိုးပြီးတော့မခံစားရတော့ပါဘူး။ငကိုတွေကမှဝေကျွေးဆက်တယ်လို့သတ်မှတ်ထားခဲ့တာ။အခုတော့မြမတလေးရိုးရအစင်လာကတလင်းတမယားစနစ်ထုံးကားတဲ့တလေးထုံးစံရှိပြီးတယောက်ကတယောက်ပြောင်းရမှာကိုအဆက်ကြောက်ကင်းသူကလွေးပြီးတော့မလုံနိုင်ဘူးလို့ခံယူထားတာပါ။တပင်လေးလို့တပင်ထူပြီးတော့အားကိုးရှာတဲ့နေရာမှာတော့ကန့်တန့်မှုတွေရှိပါလေ။အဲ့လိုဒလီထုံးစံတို့ရဲ့ကြားမှာမယငယ်ကိုအိမ်မော်ခေါ်တင်လာတဲ့ကိစ္စကိုတော့ခင်မီဆိုတယောက်မလိုလားခဲ့ပါဘူး။ဒါပေမဲ့လေမကြေနပ်တဲ့နှလုံးသားမရှိခဲ့ပါဘူး။မယငယ်နဲ့တအိမ်နေနေပြီးတော့ယောက်ျားတယောက်နဲ့အတူပေါင်းရမှာကိုလည်းရှက်တဲ့စိတ်ပဲရှိခဲ့ပါတယ်။ဒါကြောင့်လေကွာရှင်းပေးဖို့ပြောခဲ့တာဖြစ်ပြီးတော့ခင်မီဆိုရဲ့ဝေကျွေးတွေခြေဖို့အချိန်မရောက်သေးဘူးလို့ပဲထင်ပါတယ်။အုံမြင့်ကလည်းကွာရှင်းမပြေးခဲ့တယ်လို့နှစ်ဆောင်မြိုင်အင်ကြီးရဲ့နောက်ပြေးနွားတင်းကိုရဲ့ဘေးမှာတဲလေးဆောက်ပြီးတော့ခင်မီဆိုးနဲ့သမီးကိုထားခဲ့ပါရဲ့အဲ့ဒီချိန်ကနေစပြီးတော့မယငယ်ကနေမယကြီးဖြစ်သွားခဲ့ပြီးခင်မီဆိုးရဲ့ဘဝကလည်းမယားဘဝကနေကျုံဘဝကိုရောက်ရှိလို့သွားတာတအိမ်လုံးစားဖို့အတွက်ထမင်းဟင်းတွေချက်ပြုတ်ပေးရမှာကမယငယ်ရဲ့အင်ကြီးထမင်းမကျန်လျှော့ဖို့ပေးရပြီးတော့အုံမြင့်တယောက်ကတော့မယငယ်မဆန်းကိုရွှေပေါ်မြတင်ထားခဲ့ပြီးပွဲတက်မရပြစ်ထားခဲ့ပေမဲ့ခင်မီဆိုးခင်များမှာတော့ကျုံမရဘဝနဲ့ပဲနေနေရရှာပါတယ်ဒီကောင်မလေးတိတ်ပြီးတော့ဝေကြီးတာပဲဘေဘဝကအညိုတည်းတွေပါလာလို့လေဒီလောက်ဆင်းရဲပြီးတော့စိတ်ဆင်းရဲကိုဆင်းရဲဘဝနဲ့ကြုံနေရတာလေခင်မီဆိုးရဲ့ဖြစ်ကိုမမြင်ရတဲ့သူတွေကမြင်တိုင်းမှာညှိတော့တဲ့အကြောင်းတွေမျက်ရည်ကြားရပါတယ်အုံမြင့်နဲ့ပသက်ပြီးတော့ခင်မီဆိုးရဲ့နှလုံးသားတွေကကြောက်ဆိုင်ကြောက်ခဲလို့မာကျိုးလိုနေခဲ့ပါပြီ။ခန်းစားချက်မဲ့တယ်ဆိုပေမဲ့သမီးလေးကိုလစ်လျူရှုတဲ့အတွက်ကတော့ခင်မီဆိုးနာကြည့်ခဲ့တာ။ဒေါသထွက်မိတာ။အုံမြင့်တယောက်ကလည်းခင်မီဆိုးနဲ့သမီးလေးကိုခင်မီဆိုးပေါ်မကြည်နှက်ချက်ကြောင့်လားမယငယ်မကြိတ်မှစွလို့လားမသိလုံးဝမှမချစ်ခဲ့ပါဘူး။ကလေးကိုချီဖို့ဆိုတာဝေးလာဝေးကလေးလဲကြပြီးတော့ငုံနေရင်တော့မှတစ်ချက်ကလေးမှလှဲ့မချစ်ခဲ့သူ။ဒီလိုနဲ့ပဲခင်မီဆိုးနဲ့သူ့ရဲ့သမီးလေးတီဝဲကွဲမဲ့နေကဆိုက်ဆိုင်မြဲမြဲရောက်ရှိလို့လာခဲ့ပါတယ်။အဲဒီနေ့ကထုံးစံတိုင်းနွားကြောင်သားကတင်းငုတ်တွေကနွားတွေကိုထုတ်သွားခဲ့ပြီးနွားတွေထွက်သွားတာနဲ့တင်းငုတ်တွေကနွားကြီးအညစ်ကြီးတွေကိုတန့်ရှင်းရေးလုပ်ရပါတယ်။အဲဒါကခင်မီဆိုးရဲ့နေတူဝါအလုပ်။နွားကြီးကျုံးနေတော့မှပဲတမင်းငယ်ကတဲရှင်းမှာတယောက်တည်းစော်ကစားနေပြီးတော်တော်လေးကြာတဲ့ခါမှာတော့တမင်းငယ်ရဲ့စူးစူးဝါးဝါးအော်တန်ကြီးလှေကားပေါ်ကတစုံတစ်ခုပြုတ်ကျလိုက်တဲ့တထုံထုံဆိုတဲ့အတန်ကြီးကိုကြားလိုက်ရပြီးကြားလိုက်တဲ့အတန်ကအိမ်မာကြီးစီကခင်မီဆိုးတယောက်စိုးရင်တကြီးနဲ့အိမ်မာကြီးစီကိုအပြေးလေးတွားခဲ့ပါတယ်။လေကားချင်းတမန်တလေးမှာတွေးအလင်းလေးနဲ့စကမေးမရတော့တဲ့သမီးလေးကိုတွေ့လိုက်ရပြီးလေကားဘော်ကိုမော့ကြည့်လိုက်တော့အုံမြင့်နဲ့သူ့မယားဆန်းဆန်းကိုအပေါ်ထက်လေကားကငုံကြည့်နေတာတွေ့ရပါတယ်။ခင်မီဆိုးရဲ့မျက်လုံးတွေမီးဝင်ဝင်တောက်သွားခဲ့ပြီးတော့လေနေတို့ငါသမီးကိုဒီလောက်ပဲပြောနိုင်ခဲ့ပြီးဒေါသထွလွန်းလို့အတန်တွေကတုံတိမ်ဝင်လို့သွားခဲ့ပြီးတော့သမီးလေးကိုဖွင့်ချီကဆေးစရာကြီးဥကြောင်ညိုရဲ့အင်စီပြေးထွယ်လို့လာခဲ့ပါလေအင်ဒရီတိတ်ခါရီရှက်ရမာရီကြောက်ရမာရီဘာတစ်ခုမှမမြင်တော့ပဲစပင်ကလည်းကိုယ့်ယူကာယခြေထောက်ကလည်းဖနှက်မပါပွေထားတဲ့ကလေးကလည်းတွေးအလင်းလေးနေသမီးငယ်တွေစိုးရင်စီကငယ်တိတ်ကိုရောက်နေတာကြောင့်ခင်မီဆိုးရဲ့မျက်လုံးတွေကလည်းပြူးကြောင်ကြောင်နဲ့ဒီချိန်မှာသူမရဲ့ပုံစံကစိတ်မနဲ့နဲ့အယူမှတယောက်နဲ့မချားတော့ပါဘူးဖြစ်မဲဆိုရင်လည်းဖြစ်တော့ပါရဲ့သူ့သမီးလေးဟာသူ့ရဲ့ကဘာဖြစ်နေလို့ပါသူ့ရဲ့ကဘာလေးမပြည့်စည်ဖို့အတွက်သူ့သမီးလေးရဲ့အသက်ကိုကယ်တင်နိုင်ဖို့အတွက်အယူလုံးလုံးစိတ်နဲ့သူပြေးခဲ့တာသူဘလို့ပဲစူးစမ်းခဲ့ပေမဲ့သူ့ရဲ့ကဘာလေးကတော့ပြည့်စည်လို့တွားခဲ့ပါပြီ။သမီးလေးဟာသူ့လက်ထဲမှာပဲဘဝတစ်ပါးကိုကူးပြောင်းခဲ့ရပြီးတော့ဆရာကြီးဦးကြညုကကလေးမလေးရဲ့လက်ကိုကမ်းပြီးစမ်းသက်ကြည့်ပါလေ။အဲဒီနောက်မှာတော့ကလေးကအသက်မရှိတော့ဘူးလို့ပဲပြောလိုက်ပြီးခင်မီဆိုးရဲ့အသင်းနှလုံးတွေတစသည်တစသည်ကြေကွေးလွင့်စင်လို့တွားခဲ့ပါပြီ။ရက်တီချင်းကမစွမ်းတာတော့ပဲနေရာမှရင်ပြော့ခွေပြီးတော့လေးကြလို့တွားခဲ့တာ။အစိုးရကအကောင်းလို့ပြောရမယ်ထင်ပါရဲ့ရက်လေပြီးတဲ့ညမှာခင်မီဆိုးရွာလေးကနေတိတ်တဆိတ်နဲ့ထွက်ခွာသွားခဲ့ပါတယ်
Dilo Tugwa Doya Jinga Omye Boma Tu Seya Me Wiju Li Jidwa Re Luwe Diwa Lunga Metin Yusa Gejabi Kimi Su Yuago Pienyo Labien Mide Ari Drenyo Diwa Lunga O Jeje Pietwa Gejabi Lungere Tone Gerega Yuagane Tidisi Tugwa Dogere Kimi Su Mamyo Lima Vene Yuago Pienyo Lu Lage Bare Kimi Suye Boma Tana Jena Jadure Chicken Jadurega Kimi Su Yonide Biggini Tonyo Ye Ingo Lai Dwa Jamare Kimi Sugale Omi Ye Ingo Matwa Gebao Biggini Eimawe Nibido Tony Lo Kweera Jabi Pitajao Mayagan Pipi Lule Tweetabo Jamare Achinwiga Guza Lai Dajale Pinemi Kimi Suye Ponzanga Hodungane Tachasi Bobido Tinye Lagebi Gogogo Yongji Mushido Ye Indu Tiao Ye Ponzanui Titin Shashane Polin Lo Lagebare Jaku Gaunagaro, Omi Gurengale, Kimi Suzigo, Mala Kebao. Padi Batabe, Nigibi, Tabogaro, Tubegale, Pepi Sure, Tabone. Dilo Nitago, Kimi Suga, Jagira. Yonde Niga Salo, Omi no Limiane, Nineche Masai Mio, Shonsha Gira. Mashaone no Teddy, Tugayene, Atimizurilo, Kopio, Nusetari, Lokepiro. Yadu Yadarigale, Luni, Chena Tore, Kimi Sude, Wendalo, Nibari. Dilune, Kimizu Yago Pio Keda, Chola Dini Pigabi. DJ Mabe Tru Yama, Dajin Takama Majumure, a Pipe Suji Taku, Jung Layabari. Edi Pipega, and Osia Gonon Labi, Tile, Chocha Siale, Gonabari. Lu de Tiso Murinele, Bawin Patanigabi, Chandaga ye a Dreambe, Melamakema, a long donal. Omi, Dume Mane, Biro, Nene Yue. သူတို့တမီးလေးရဲ့အလောင်းတွေထူချတာတစ်ခုကတကားကိုတွန့်ခွင့်ပြီးတော့ချန်နေဝင်လိုက်တာနဲ့အကောင်းသားကြီးကနေရုတ်တရက်ဘိုင်းကနေလဲကြပြီးတော့တေးဆုံးသွားတဲ့အဖြစ်အုံမင်းရဲ့ပြေစိုးကိုမြင်လိုက်တာနဲ့သူမိမမိစန်းကခြိထားတဲ့ကလေးကိုချပြီးတော့ချန်နေကိုအမြန်ပြေးဝင်ခဲ့ပြီးသူ့ယောက်ျားလဲကြနေတဲ့စီကိုတွားခဲ့ပြီးအဲ့ဒီမှာပဲသူ့ဘာတခါလဲကြပြီးတော့တေးဆုံးသွားခဲ့တာတမီးငယ်လေးကလေးတောက်
မြေပေါ်မှာပင်လဲကျပြီးတော့ပက်လက်ကလေးတေဆုံးသွားခဲ့ပါတယ်။သူတို့ရဲ့အိမ်ကရွာလေပိုင်းမှာဖြစ်ပြီးတော့နောက်ပြီးတော့နေ့လယ်ပဲဖြစ်နေတာကြောင့်ဘယ်လိုပဲပုံဖြစ်ပြက်လဲဆိုတာအလုံးစုံကိုအိမ်ကြီးချင်းတွေကမြင်နေရပါတယ်။ရုတ်တရက်ကြီးတယောက်ပြီးတယောက်လဲကျတေဆုံးသွားတဲ့ဖြစ်ကိုကြည့်ပြီးတော့အံ့ဩထိတ်လန့်လို့နေပြီးတရင်စကားကတော်မီလောင်တယ်လို့ချက်ချင်းပြန့်နှံ့လို့တော့ပါတယ်။တရွာလုံးကလူတွေကအုံမြင့်တို့အိမ်ရှိလမ်းမပေါ်မှာစုပြုံလို့လာကြပြီးတော့ဟေးခြံလေးကိုဘယ်သူမှမဝင်ကြနဲ့ရွာထိတ်မှနေတဲ့ဆရာကြီးဦးကြညိုရောက်လာပြီးတော့ပြောနေပြီဆရာဘလူဖြစ်တာလဲဗျရွာကလူကြီးတယောက်ကဦးကြညိုကိုမေးပါတယ်ကျိုးလေးအတိအကျတော့မပြောနိုင်သေးပါဘူးဒါပေမဲ့မြင်းနဲ့တွေ့တဲ့သူတွေပြောတဲ့စကားအရဆိုတော့ရိုးရိုးတသားမှဖြစ်နိုင်မှာဗျဒါဟာအသက်သေးလောက်တဲ့တည်းပြုတ်လောက်ထားတဲ့အောက်လန်းပညာသေးရဲ့အစီအမဲဖြစ်နိုင်တယ်ဗျာအဲ့ဒါဆိုကျွန်တော်တို့ဘလူလို့ကြမလဲရွာလူကြီးကစိုးရင်တကြီးနဲ့မိလာခဲ့ပြီးတော့စောင့်ကြည့်ရမှာပဲလောလောဆယ်တော့အုံမြင့်တို့ channel ကိုဘယ်သူမှမဝင်အောင်ပြောရမယ်ဝင်နေသူမှန်သမျှအောက်လန်းဆက်မိပြီးတော့အသက်ပါတည်သွားနေတယ်ဒါဆိုရင်အလောင်းတွေကိုမတကြိုးပဲနဲ့ဒီတိုင်းထားရမှာလားဆရာကြီးအဲ့ဒီလိုလည်းမဟုတ်ပါဘူးဘယ်လိုအောက်လန်းဆက်လဲဆိုတာသိရအောင်လုပ်ပြီးတော့ဆက်ကိုဖြစ်ရမယ်အောက်လန်းဆက်ပြတ်သွားရင် channel ကိုဝင်ရမှာပေါ့ဆရာကြီးဦးကြညိုကရွာလူကြီးကိုရှင်းပြခဲ့ပြီးပြီးတဲ့အခါမှလည်းအုံမြင့်တို့မိသားစုကိုတေလောက်တဲ့ထိအမုံအညိုရှိသူကဘသူဖြစ်နိုင်လဲဆိုတာစဉ်းစားကြည့်ပါလေ။ဆရာကြီးဦးကြညိုရဲ့မျက်လုံးထဲမှာတော့တစုံတယောက်ကသာပြည့်ပြည့်တတ်တာမြင်လိုက်ရပြီးခေမီဆိုးဆိုတဲ့မိမတယောက်။တေသူအုံမြင့်ရဲ့ပထမမယားတမီလေးတယောက်ရကမှအုံမြင့်ရဲ့စွန့်ပြစ်မှုကိုခံရသူတေရွာလေးသားတွေဖြစ်တာကြောင့်သူတို့အကြောင်းကိုအစကနေအဆုံးတလုံးမကျန်သိနေခဲ့တာ။အုံမြင့်ကိုတေလောက်တဲ့တည်းအညိုတီကြီးနိုင်တဲ့အရာဆိုလို့အုံမြင့်ရဲ့ပထမမယားခင်မီဆိုးနဲ့ပတ်သက်တဲ့အကြောင်းပဲရှိပြီးတော့အဖြစ်ပြက်တွေကတော့ကြာတော့ကြာခဲ့ပါပြီ။လွန်ခဲ့တဲ့3နှစ်ကျော်လောက်ကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေဒီဖြစ်ပျက်တွေကိုတွေးမိတာနဲ့ဆရာကြီးဦးကြညိုရွာလန်းတိုင်းအသာလေးပဲရှောက်ခဲ့ပါတယ်။အုံမြင့်အိမ်နဲ့မျက်စောင်းထိုးမှရှိနေတဲ့အိမ်ကိုဂရုတစိုက်ကြည့်လာခဲ့ပြီးတော့အဲ့ဒီအိမ်ကတော့ခင်မီဆိုးနေတဲ့အိမ်ဆရာကြီးဦးကြညိုထင်းတဲ့အတိုင်းပါပဲအင်းရှိလာတာဆောင်ကနေထွက်ပြီးတော့
欧米埃麦古米纳木嘎吉尼的 ，Kimi 苏古对亚比 ，Kimi 苏迪奥，安古吉鲁，米龙尼嘎勒米维维道内比，埃里杰马维 Kimi 苏嘎，杜古六位阿杰肯尼的，西亚吉乌加纽古米纳罗，西亚吉耶米龙尼古赛吉内比，扎哈阿丹的比尼亚变黑扎巴，多多加内的，迪奥米龙迪奥赛吉内加比，阿耶苏米龙古萨比瑞勒杜嘎 ，Kimi 苏。扎哈杜耶，阿兄比来钱苏拉，杜有西亚吉巴对娃嘞。哥哥，我的米里是个小偷呢，的米里也三大嘞，比多给比木啦。打算今天巴罗，阿古钱个比米西杜耶阿在对，阿来还得么皮样，打西亚买钱皮那边。哎呀叫，西亚吉米阿个慢慢皮喏，好比啦。阿爷哥个吉比罗，阿这对来提西亚吉个，克米苏伊阿毛个得多阿比，克米苏个表里巴嘞。克米苏家里是亚吉乌家牛哥，有地耍呢，老吉辛苦比罗。张妈妈里是亚吉耶，都呢不得比罗，不罗妈妈看啥呢？那张格来啥钱米家吧？我就把没收呢，那么话小妈咪怎么变米罗十八枚？一不贵，啊就是现了嘞，不都没收十亚嘛不？你他个几亚没收呢？别伢的实在没好补出来，是亚吉对的的米，的米就不罗熬了好点么啦？好吧，是阿姐。他说的，本来在困难给的，困难在吧，是阿姐。买来把的米耶，给给给，是阿姐闹嘛变拉给没，阿苦了多来没。好给吧，是阿姐。是阿姐乌家牛的腰，一毛看的，可都都生拉给味道，后面的恩师阿伯变累拉给娃的。你家罗蒙的老哥要那边皮皮，不都嘛蒙爷那叫，阿老你过来。表面虽然没多个，没事。米宝妈不露不露的，阿米没得了吧？后面也一年没能进来得了个，这边一位阿姨妈，如今呢要打一个太内家位，阿里天马罗，后面也皮内米，虽没有打进来嘞，爸爸嘞，我嘞多个我，谁的多个谁，这球里个嘞，首先叫他呢，这里呢，记录，谁背后表多少代表？小路几个？是阿姐乌家牛要来人呢，没来呗？哎呀，你看呀，没没的呢。阿姑骗你的，干啥？这外头奥兰别伢的是爷呢呗？阿姑阿达可能在对嘛？奥兰是个别嘛？这大叔闹车，你要对阿姆不？好了些，都靠我呗呀。原路子乌丁啊，阿兰的家你抓来呗咯？是阿姐乌家牛搞咯，是个么表妹呢？这种的苦果，阿林也查身上泥巴嘞。阿里姐妈呗。德王王的苏年丹瑞家里亚比接来的卡马罗，小雷丹暖几瑞比朗尼达皮皮罗，暖江那里丢卡雷暖里闹克兰兰啊，比来路拉黑娃嘞。暖江那个米来丹的是亚吉乌加牛退兰苏人多比，阿米雷丹的嘟嘟他也比罗暖江那是个比多娃嘞。人的精神啊，比朗尼暖里啊，是亚吉比干的德王王的比多加比。原路子乌丁哟，今年原都原大了哟，是亚吉乌家牛八路大嘞，是啦，兄弟也没得来包。哎哦，免得说你张姐那家呗，偏偏这个面生龙拉的，谁敢买追马呗？你也别得了，偏多给他，哪都讲个欧面前那个真比着文多给呗，今年文哪里没米伢嘞？阿刚忙的路子条个，这个不是呢出来的喽，这个没这口，甭呢甭呢，别来加入多玩嘞。是亚吉哈哪里呢？嘟嘟，前年比来多没？哪家哪个前面喷水比罗打死那个比？哪家哪个罗把目标那么远呢？来水打死那个，那么来的今年今年吧嘞？是亚吉乌家牛家哪家哪个这边也有个水果拉个比？哪里家嘞冬用呢？来家对手你家变来吧嘞？哪里呢？前年问哪？明年哪里都对马尾瓜？哪家哪个呀？二多马尾，叫人比罗。独立的色色都拿给别给我的看来也要目的一个这要过见了口先下海没表一记录明明压力不够你别表谁要去乌江牛个要留去乌丁我飘来着乌丁阿里要爱慕第二个靠别着这现在刚压不住时间给别要爱慕的吃大别的看嘛对面家给嘛这现在刚摆别着变了吧的给现在接着刚我现在刚忘了前面出来是亚吉也没送那嘞，亚伊木个，这个我千万看嘞，前那个工地个出来比，这个嘞
Lulatega, Ludane, Gaunde Tane Dine, Chenego, Biwin, Dawari. Chechime Jaha, a Gaundangani, Leja, Dogibi, Dauman de Pepe, Yake Bido, Leja, Tison Dogira. Ke, Jenny noted a gong Lulamia. Siajiga, Tremam Bido, Ame Bilebi, Yai Mugale, Sosogane, Jago, Chene, County Bido, Chenwa Gani, Lulai Bari. Jaga, Chenego, Biwin, Dogibi, Dino Maro, Nodi de Gonye, Gulumo, Debido. Puma Kaunirigo, Sha Salo, Nibari. Jinitu Alunga, Dijele, Tima Velo, Yusa Tagebi, Jematira, Didoma, Sawizawa, Pietuawari. Ke, Olempinadega, Omino, Midazu, Donyone, Swimuriga, Leo, Sudubon, Konya, Ote, Songshon, Sien Tagira. Aku Ludonyoe, Nuadongoe, Jetagoe, Tibisro, Atakuna de Pibi, Along Kunalong Pidobi, Olempinia Sele, Songdabi. Dido, now so lighted Jaga, Madira be pity. A coaching and sabido, only no chenil, but to be women, we know yabari. Lucia Ganya Shirari, Alon Lojaro, Siadi Ujanuga, Quimbu Levi me, Chene Guro, Paduma, Moen Yedivo. Jojo Nelane, Winyamago, Dunso Navy, Siadi Ujanule, Duru Pinide, Chinigo, Yemi Raja, Dugabe, Uzon Bido, Winai Bari. Ke, Laja Laja, Jove Shiga Uzon Nome. Kamaru Jono Gonipe, Lakeja. Pioin soine, Chenegago, Dome Miro, Siaji, Tego, Wenoakebi, Eadama, Luriga, Tetemagua, Bamalabau. Chene Yalo, Siaji, Bamam Pieta, Mienoma, Mawinye, Winyene, Wena Jabi, Bide, Kamale, Omieno, Midazui, Alaunigo, Ajin Uzon, Dejavare. Alaunigo, Dancing, Bibido, Emoma, Pinsin Jabi, Jane Durega, Nuati Rigo, Naupi, Tingote, Dedoabido, Heya Pie, Kaintuelu, Nivare. Dido Luri Anu, Kuzi Kunga Aludine, Yau Ye Kennedy Tima, Sayaji Ujano, Champion Pet, Turkey Wari. Yolan Madain, Shiba Sigo, Shola Kibi, Ain't in a Shigo Yaute Kamaro, Chenego Win, Dumin Lady Tenga, the Widu Olan Pinade, Kimi Suye Chen. Get the me. Balubio Timinarigo Telarale. Sayaji go Shimiao. Sayaya de Yalungu, Sigu Tabido, Sunshow Nidu Pibare. Jamani Nele, Jodi Liza Mushibare. Eraja Pimemu, Machimachan, Piuame Siaji. Dilu Saga can be a kama, Kimi Sudio, Suwa Lunare, Dubua Jonigo, Omi and Najimu Oma, Naye Takayadalo, Pipe Kede, Kansa Murine, the Wedu Olan Pinaye, then you get a Joni. Siaji Zima, Machimachan, Puinha, Pioja Kiwari. Longere Doni Kalama, Kimi Su Yogani, Tadavi, Dioti Chiudia. ตั๋วยะเดตะติမျိုးเคมีซูมาไม่ရှိပါဘူးဒါပေမဲ့လူယောစိတ်ပါလူယောမပေါ်အမျိုးမျိုးညင်ပန်းနှိမ့်စက်နေတဲ့အုံမြင့်လက်ကလူပေါ်တင်းနေတဲ့တီလန်းကနှစ်လမ်းပဲရှိတာပါအစုံမိုက်မှာတော့ကိုကိုကိုအစုံစင်ပြီးတော့တက်တေလိုက်ဖို့အချင်းချင်းကြံစီခဲ့ပြီးလူမမေတမီလေးရဲ့မျက်နှာကြောင့်သာဆွဲကြိုးချတိမဲ့အကြံကိုအချင်းချင်းလက်လျှော့ခဲ့တာကျုပ်တည်းရဲ့မမျိုးလိမ့်မယ်တမီလေးဆုံးပါသွားတဲ့အချိန်မှ
ကျွန်တော်ရဲ့ခြေနေကနေပြီးတော့မှတမီလေးကထိတ်ကငုံချနေတဲ့အုံမြင့်တို့လင်မယားရဲ့မျက်နှာကိုသူ့မြေလုံးတွေကဖြောက်ဖြဲလို့မရခဲ့ပါဘူး။တမီလေးကိုသူတို့လင်မယားတွန်းချလိုက်ကြလို့စိတ်ထဲမှာဆွဲနေပြီးနှလုံးသားတွေကနေနာကြည့်ခဲ့တာ။ကိုကိုကိုတက်တည်မဲ့ကျန်စီကိုစွန့်လို့လိုက်ပြီးတော့အဲ့ဒီနေရာမှာပဲကလေးစားချိမဲဆိုတဲ့စိတ်တမျိုးလုံးတဆွေလုံးကိုတပ်ပြင်းမဲဆိုတဲ့စိတ်နဲ့အမု
ตัวเขาเนี่ยจะตัวยากันนี่ทัดตัวกันแล้วพี่บีอาจารย์ก็ลำยาสวัสดิ์ก็เสียงมีมีก็เข้นใจเนี่ยน่าจะเสียดีกว่าปู่โม่ใครมาเขี่ยวเลยแต่นี่มาเราต้องมาติดตามกันอย่างละทีว่ากูตัวยากแค่บีลูกยูเปล่าเนี่ยเป็นลิชาวตัวนี่เลยอาหารเปียบีรอมีเลนี่เลยตัวกูแต่ยังน่าพูดว่าเลี้ยงยากเกิดเป็นบีรอสองสาวปีกี่วันเลยตัวก็เลยมีเงินพักเงินเฉยๆเลย ผู้สูงสูงเข้าไปยืดดีจานาลานี่มีแต่ย้อนเส้นนี้ก็เข้มมีลูกผู้พ่อเรียกเสียงตัวก็เข้มมีสูงยืดตัวก็เสียงพิลาบีเข้มมีสูงยืดจีกเวยวันนี้มุริกาเลยผู้พ่อเนี่ยเย่จีกเวยวันนี้มุริพิกเกอร์เลยที่ลูกนี่ทำมาเข้มมีสูงกับเบกังกังดาราอมีนูกับเบกังสูดาลามดีผู้พ่อที่ก็ส่วนที่เด็กปีนี้เด็กปีนี้วันเลย
तमी तुरो ग्लेजा चिजने मे ग्लेजा चिबोडे अतन सभी यो शेनी रावा तुरो ग्लेजा चिने मो तमी यो अमी ए पिन्यारी तेमी बा नलो नाजे ठडू चाने रे अपवा गाले खेमी सो ये सनारे गो मगन गो के बाओ खेमी सो लो चिने टाइम लो नहीं आओ कुनी पी के भी आउले पिन्या डे तें भी गी बारे टकू शिरा गारो पीपी सुनो तें भी राम हो बे टवे रो आउले पिन्या गो तें भी गिरा टवे रो आउले पिन्या का टवे टजे में अतों प्यूलो यारे अटे पिन्या पिपिरो टजे अतों प्यूबी जाने आउले पिन्या रे का तू लो लो प्याउ क्वे लो त्वारा वा ऐ लो पिन्या गो मटे टे यो यो तामे लुडिया पे पियानो के भीरो कौना टकू गारो टी टवे रो आउले पिन्या गो कैमी से टी टकू चीरे नमे जीवे का संशाओ कुनी पी बारे ताजाने टोयों से या टियाने ने जावें फेसी बोगा मफिर ने माओ टवे रो आउले पिन्या गो पाई पाई ने टम्याओ टाने खेमी सुरियाओ ज्वागो प्याला के भीरो बदुमा मये मियाओ कुशें तका अचीनी गो संजी के भी अक्वें तारे टने मारो तू ये असों सुनो गलेजा चेमु गो लोले टावा तमीगा कोरें गोजा खेंदा गया रे दूसरो से आजी भामा मप्योलू बाबू बलुवे भी तमी ये गलेजा चीरे सुरागा शेंगो येंगे टोम्याना पिरे डुए मकाउं मूलो से आजी प्योजेने गुए प्योदो दे प्योदो अहां सुरा तमी नाले बारे प्योगे मीरे अपिये येंग्युरे शेंले तमी अप्यों में प्याफेने खेंयू माबा टीबोआ मारो तमी खेंजा यारे लोगा ने ये डुए मशीमला तिगे यारे तमीले डुए गलेजा चीले याराओ चीने मी बारे से आजी ये से आजी उजान्यो खेमी सुये म्याना गो तीचा चीलेरो म्याना का टीने लो टवेरो औलें प्याने लू तरुए तीरे थी ये सदे लेसा चीमु गो बे पुमा बे उबरे ने मा ये यूलो में यामे में तने यारे का पवा टकु मारो अरे अपी यंजुरे गो मपी मनी पीसे यामे सुरे तीने रे म्याना वा हो गे वा सले बीरोले खुलो म्यो सलेंगो म्या स्वागो तें से पीमा मु चनोरुए भामेस केरी स्टोरी चने मा सौम्यो नासे आवी चाबों खम्या प्रीतम्या आलू में सही चना चें कोई जमा चने पीसों बीरो सीवाले लाभा म्या ठीला टूटे जीवा जावा से भ्या नौटे तें से पीमे सलेंगो निकारो वन्ये खी दे सुरे सलेंगो निवे फिबारे भ्या